ခန်းကိုဒီနီဒီတန်ရှင်ရေးအလုပ်သမားတဦးဤထောင်အဖမ်းကိုခံရခြင်းနဲ့ဒီနီတငယ်ချင်းများကသူ့ကိုဝိုင်းရကယ်တင်ကြခြင်းဒိုလိုရက်စ်အင်ဂရာစီယာရာမီရက်စ်ဒီတော်ဒီလာဖလက်ရက်ကွက်ဤအစွန်အမြင့်ပိုင်းကြကြနေရာတွင်အင်ငယ်ကလေးတစ်လုံးနှင့်နေထိုင်သည်သူဒီမွန်ထရီးမြို့ထဲမှဂုံဒီရှိအမျိုးသမီးတချို့ဤအိမ်များသို့သွားရောက်ပြီးအိမ်မှုကိစ္စများကိုလုပ်ပေးကြိုင်ပေးခြင်းဖြင့်အသက်မွေးသည်သူဒီမိမချောမိမလာတယောက်မဟုတ်ပိန်ချုံသောမျက်နာသည်ပီစာနိုမတယောက်စစ်မှန်ကြောင်းဖော်ပြနေသည်သို့တော်လဲသူဤကိုလုံးကိုပေါက်ထဲတွင်ကာမဂုဏ်အာယုံကိုခံစားခြင်းလာအောင်ဆွဲဆောင်နိုင်သည့်လှူရှားမှုများရှိသည်အချို့ယောက်ျားများကတော့လိုင်တန်ပေါက်နေသည့်သူ့အတန်ကိုဆွဲကြသည်ပြင်းပြသောယာကဆန္ဒကိုဖော်ပြနေသည့်သူ့မျက်လုံးများသည်တွေးတာတောင်းတမှုတစ်ခုတည်းကိုသာအဓိကထားကြတော့ဖိုးတရဝါများအတွက်ဆွဲဆောင်မှုအပြည့်ရှိလေသည်သူဒီအပြောဆိုတူတောင်းပြီးအပြုအမူကြံတန်းသည်သူဤအပြောဆိုနှင့်အပြုအမူကိုကြည်ပါကနည်းနည်းကလေးမှနစ်လိုဖွယ်ရာမရှိတို့တော်လဲတစ်ခုနဲ့တစ်ခုပေါင်းဆက်ဖွဲ့စည်းလျက်ရှိသောအခြားချစ်ခင်မမောဖွယ်ရာအည်တွေးများကရှိနေသဖြင့်သူကိုတော်တီလာဖလက်မှချစ်စရာရာမီရက်စ်ဟုအမည်ပေးထားကြသည်ညီတို့ပင်ဖြစ်စေရာမီရက်စ်တယောက်သားကောင်ရှာသည့်အခါများတွင်သူဤအလှူရှာမှုများကိုမြင်ရသည်မှာအလွန်စိတ်တရားဖို့ကောင်းသည်သူအိမ်ရှိဝင်းကြံတကားကိုမှီ၍ရက်နေသည့်ကိုဟန်အမှုရာအဲ့ချင်မူသူဖြစ်နေဟန်ဖြင့်ပြောနေသည့်သူအတန်နေရာဒီလိုင်းလုံးများလှူရှာနေသည့်နယ်ဘယ်ပြောင်းညာနှဲ့ဤဆက်ဆက်လှူရှာနေကြတော့တင်ပါကြီးများဤအရာအလုံးသည်ညီတို့တကားတို့ဤစိတ်နှလုံးကိုဆွဲကင်ခါရန်လျက်ရှိသည်ဒိုးဖြစ်ရာဤကဘာလောကတွင်ဤမြလောက်လေးနက်ပြီးဤမြလောက်အတိတ်ပဲပါတော့လှုပ်ရှားမှုမျိုးကိုသူ့လောက်ညီသူမဖန်တီးနိုင်မည်မဟုတ်ဟုပင်ထင်ရလောက်ဤတာမန်အချိန်များတွင်မူသူ့အတန်သည်စွာတတာနှင့်စူးရှရှနိုင်လွန်းသည်မျက်နှာထားကလည်းခက်တံမာကြောလာဤတွာလာလှုပ်ရှားပုံများကလည်းလေးလံထိုင်မိုင်းလာဤသူ့စိတ်နေစိတ်ထားမှာလည်းတကူကောင်းဆန်လွန်းသောအတ္တကလွှမ်းမိုးလျက်ရှိသည်ဒို့တော်လဲရက်တပတ်လျင်တစ်ချိန်တစ်ချိန်မြနှွညံ့ပျော့ပြောင်းသောအတ္တစိတ်ဝင်လာလေးရှိသည်အထူးသဖြင့်ထိုစိတ်သည်ညနေဆောင်အချိန်များတွင်အများဆုံးဝင်လာတတ်လေသည်ဒင်းဤအမွေစားအမွေခံတူဖြစ်လာသည်ဟူသောတည်င်းကိုချစ်စရာကြားရသည့်အခါသူဝမ်းမြောက်ဝမ်းသာဖြစ်သည်တော်ဒီလာဖလက်ရက်ကွက်အတွင်းမှအခြားသောမိမများပြုလုပ်တကယ်တို့သူကိုယ်သူဒီနီဤဇနီးမယားအဖြစ်စိတ်ကူးရင်အိမ်မက်မက်သည်ညနေတိုင်းချစ်စရာသည်သူ့အိမ်ရှိဝင်းတကားအတိုင်ကိုတင်ပါတစ်ဖက်နှင့်မြင်းမီ၍ရက်ကသူ့အိမ်ရှိမှဒီနီဖြက်အလာကိုမျော်သည်သူ့ထောင်ချောက်တဲတို့ဒီနီကြအလာကိုစောင့်စားသည်တို့တော်လဲအချိန်တွေသာအများကြီးကုန်သွားသည်ငါးစာပြစ်ထားတော့သူ့ထောင်ချောက်အတွင်းတို့ဒီနီကြမလားထောင်ချောက်တဲတို့ကြလာနေသူများမှာအင်ဂျီယာမဲ့ Red Indian လူမျိုးများနဲ့ပီစာနိုလူမျိုးများတာဖြစ်သည်သူတို့လူစုမှာအင်ဂျီယာချေရှိဖို့မဆိုထားနဲ့အဝတ်စားပင်ကောင်းကောင်းမဝင့်နိုင်သည့်လူများဖြစ်ကြသည်အများအားဖြင့်သူတို့လူစုမှာအဝတ်အစားဆုပ်ဆုပ်ပြက်ပြက်ပေပေရီရီနဲ့တောပုံးလူလူဝရန်ပြေးလူလူလူစားများတာဖြစ်လေသည်ချစ်စရာအနေဖြင့်အဘဲမာလျင်ကြည်နက်နိုင်ပါမည်နီဒီနေ့အိမ်မကြည်လျင်ချစ်စရာ၏အိမ်သည်တောင်ကုန်းအမြင့်ပိုင်း၌တည်ရှိနေသည်ဖြစ်ရာဒီနီမကြာခဏလာတတ်သည့်လမ်းမဟုတ်သူမလာလျင်ကိုကသွားရမည်ဟုသောသဘောဖြင့်ဒီနီကိုအရှာထွက်ဖို့မှလည်းချစ်စရာမလုံနိုင်သည့်ကိစ္စဘယ်ကြောင့်ဟုမူသူဒီအမျိုးသမီးတဦးဖြစ်နေသည်မဟုတ်ပါလားအကယ်၍ဒီနီကသူ့အိမ်ဘက်သို့လျှောက်လာမည်သူနှင့်ဆုံမိပြီးစကားပြောကြမည်ထိုအခါအိမ်ထဲဖိတ်ခေါ်ပြီးဝိုင်းတစ်ခွက်တစ်ဖလားတိုက်မည်ထို့နောက်ဖိုးတဘာဝကအင်အားကြီးပြီးမဆူတော်တတဝါဤအာနဲမှုများကြောင့်ကိုပိုင်ပစ္စည်းများကိုထိုးအပ်ရသည်ကတမျိုးဒို့တော်လဲသူ့အိမ်ဝင်းတကားမှခွာထွက်ပြီးသူ့ထံသွားဖို့ဆိုသည်ကတော့တွေးပင်မတွေးဝင့်ဖြင့်ချစ်စရာသည်ဒင်းဒီရောက်လာကိုညက်နေတိုင်းမျော်လင့်ဆောင်စားခဲ့၏ဒို့တော်လဲသူမျော်လင့်သည့်အတိုင်းဖြစ်မလာသဖြင့်ကံကြမ္မာကပေးသည့်လက်ဆောင်များဖြစ်သောကျင်းပေါင်းမီဝက်လူတန်းစားများကိုယ်တာလက်ခံရယူခြင်းဖြင့်အချိန်ကုန်လာခဲ့ရသည်မှာ
လာပေါင်းများစွာကြာလာခဲ့သည်တို့တော်လဲတော်တီလာဖလက်ရက်ကွက်အတွင်း၌တွားစရာလမ်းမှာညံများဆဆရှိသည်မဟုတ်ပေညီတိနေနိုင်မဆိုတနေ့နေ့တစ်ချိန်ချင်းတွင်ဒီနေဒီဒိုလိုရက်စ်အင်ဂရာရီစီယာရာမီရက်စ်ဤအိမ်ဝင်းတကားဝရှိမှဖျက်လျှောက်လာမိသည်သာဖြစ်၏ထင်းဤအတိုင်းပင်တရက်တွင်ဒီနေဒီချစ်စရာဤအိမ်ရှိမှဖျက်လျှောက်လာသည်အမှန်တော့သူတို့ဒီတယောက်နဲ့တယောက်တိကျွမ်းလာခဲ့ကြသည်မှာကြာပြီချစ်စရာအနေဖြင့်ဒီနေအလာကိုယခုလောက်အထိအကြီးအကျယ်မျော်လင့်စောင့်စားရသည့်အဖြစ်မျိုးနဲ့လုံးဝကြုံဖူးခဲ့ခြင်းမရှိယခုတစ်ချိန်ဒီပထမဦးဆုံးချိန်ဖြစ်သည်ထိုနေ့မနက်ကဒီနေဒီဗဟိုထောက်ပံ့ရေးကုမ္ပဏီမှပိုင်ဆိုင်သောကြီးနေပြားပတ်စီပိုင်းတစ်လုံးကိုတွေ့သည်သူတွေ့သောစီပိုင်း၏အနီးအနားတွင်ကုမ္ပဏီမှလူဟု၍သူဦးတယောက်မှမရှိသဖြင့်စီပိုင်းသည်အတုံးမလို့တော့၍စွန့်ပြစ်လိုက်သည့်ပန့်တကူပစ္စည်းတစ်ခုဟုသူတဘောနှင့်သူလိုရာဆွဲ၍ဆုံးဖြတ်လိုက်ကာအပိုင်စီးလိုက်၏ထို့နောက်စီပိုင်းမှကြေးပြားအလုံးကိုခွာ၍ဆာလာအိတ်တစ်လုံးတွင်ထည့်သည်ပြီးတော့ပင်လယ်ဓားမြ၏လက်တွန်းလဲကိုခဏငါပြီးပင်လယ်ဓားမြကိုပင်တွန်းပို့ခိုင်းသည်သူဒီထိုပစ္စည်းကိုအနောက်ပိုင်းဒေသထောက်ပံ့ရေးကုမ္ပဏီတို့ယူသွားပြီး3ဒေါ်လာနှင့်ရောင်းသည်စီပိုင်းကုန်မူပင်လယ်ဓားမြလက်တို့ဝါကွက်အပ်လိုက်သည်မင်းထည့်ချင်တာထည့်ရတာပေါ့ကွာစီပိုင်းလူကိုရသည့်အတွက်ပင်လယ်ဓားမြမှာအလွန်အမင်းပျော်မြူးလျက်ရှိလေသည်ထို့နောက်တိကျပြတ်တာတော့အစီအစဉ်ဖြင့်တော်ရီလီဆိုင်တို့တန်း၍တွားရန်တောင်ကုန်းပေါ်မှဆင်းလာခဲ့၏ငွေ3ဒေါ်လာသည်သူ့အင်ကြီးအိတ်ကပ်ထဲတွင်အတင့်ပါလာသည်ဒင်နီလျှောက်လာနေခိုက်တွင်ဒိုလိုရက်စ်ဤချူအေးတာရသောတချင်းဆူတံကိုကြားရသည်ထိုအခါဒင်နီသည်ရှေ့ဆက်၍မလျှောက်နိုင်တော့ဘဲရက်လိုက်သည်သူဤမူလအစီအစဉ်များထဲတွင်တော်လန်မှုတစ်ရက်ဖြစ်ပေါ်လာသည်နေကောင်းရလားချစ်စရာကျမနေကောင်းတယ်ဆိုတော့ဘာထူးမလဲကျမရဲ့မိတ်ဆွေတကယ်ချင်းတွေကကျမကိုစေးဖို့ကြောဖတ်တာလောက်ကြတော့မှမဟုတ်တာချစ်စရာကကနွဲ့ကလေးရလေးတန်ဖြင့်ခနဲ့တက်တက်ပြောရင်းသူ့တင်ပါများကိုလည်းနေ့ချီတခါမြင့်ချီတလဲဖြစ်သွားအောင်ခါလိုက်ရမ်းလိုက်လှုပ်လိုက်သည်နင့်စကားကဘာတိတ်ပဲလဲဟာရှမတယ်ကျမရဲ့မိတ်ဆွေတင်နေတောင်ကျမစီလဲလာလို့လားအခုငါနှစ်စီအလဲလာလာလေချစ်စရာကဝင်းတကားကိုအနှဲငယ်ဟားလိုက်သည်ကိုမိတ်ဆွေချင်းခင်မြင်ကြောင်းပြတဲ့အနေနဲ့အိမ်ထဲဝင်ပြီးဝိုင်လေးတစ်ခွက်တပလာမှမတော့တော့ဘူးလားရှင်ဒီနီကအိမ်ထဲတို့ဝင်လိုက်သွားသည်ရှင်ကဒီဖက်ကိုပါလာလောက်တာလေဒိုလိုရက်စ်ကဂျိုးမကလေးကူတံမျိုးဖြင့်ထတ်မေးပြန်သည်ထိုအခါဒီနီသည်အမားတစ်ခုပြုမိသည်သူဤဘက်ပိုင်းတို့လာရသည့်အကြောင်းကိစ္စကိုအချောက်တိုက်မကြွားတင်ပဲကြွားမိသည်သူရလာသည့်ငွေ3ဒေါ်လာအကြောင်းကိုလည်းထုတ်ဖော်ပြောမိသည်ကျမမဝိုင်ကလုံလောက်မရှိတော့ဘူးရှင်အထောက်ရွေလောက်ရှိတဲ့ခွက်ကလေးနှစ်ခွက်စာလောက်ပဲရှိတော့တယ်သူတို့ဒီချစ်စရာဤမိဖို့ခန်းထဲတွင်ထိုင်ကဝိုင်တစ်ယောက်တစ်ခွက်တောက်ကြသည်နောက်တစ်ခဏမျှအကြာတွင်ဒီနီဒီချစ်စရာကိုကိုတိလက်ရောက်ထိကဘာဤကဘာလှုပ်သည်သူတိထားသည်ဖြာဆိုလျင်ချစ်စရာသည်ဤအပြုတ်မှုမျိုးကိုလွယ်လွယ်နှင့်လက်ခံတတ်သူမဟုတ်အခုခံရှိတတ်သည်ယခုတော့အထင်နှင့်အမြင်များစွာကွာနေသည်ဖြင့်အံ့ဩနေမိ၏ချစ်စရာသည်သူပြုတ်သည်ဖြာနှုတ်တော်မိအနေသားကိုဖော်ပြနေသည်ထိုအခါသူရင်ထဲတွင်ပြင်းပြတော့အလိုရမက်ပေါက်ဖွားလာသည်ရှင်ကနေညကျမနဲ့ထပ်သွေးချင်တယ်မဟုတ်လားတင်နေချစ်စရာကမြူဆွေတံဖြင့်မေးသည်သူ့မျက်လုံးများကလည်းအတိတ်ပဲပါတော့အကြည့်ဖြင့်ကြည်ကဖိတ်ခေါ်လျက်ရှိ၏ဒီနီကလည်းချက်ချင်းသဘောပေါက်သည်ငါတခုတ်မြင်လာခဲ့မယ်ဒီနီဒီမူလာကစိတ်ကူးစီစဉ်ထားသည့်အတိုင်းတော်ရဲလီဆိုင်တို့တွားရန်တောင်ကုန်းပေါ်မှပြန်ဆင်းလာခဲ့သည်သူ့ရင်တွင်း၌စောစောကဖြစ်ပေါ်ခဲ့သောရမတ်စန္ဒာသည်အတွင်တစ်မျိုးပြောင်းလာသည်ရိုင်းဆိုင်ပြီးမှန်ဖီနေသောဝင်းပလီတကောင်၏စိတ်မျိုးမှသည်စိတ်လှုပ်ရှားမှုအားကြီးသောဝက်ဝံတကောင်စိတ်မျိုးတို့ကူးပြောင်းသွားသည်ချစ်စရာအတွက်ငါဝိုင်ဝဲသွားမယ်ကွာတောင်ကုန်းစင်ကြီးလျှောလန်းအတိုင်းဆင်းလာနေကြိုက်လမ်းခုလက်တွင်ပက်ပလိုနှင့်စုံမိသည်မင်းပဲသွားမလို့လေတငယ်ချင်းအချင်းချင်းရက်ပြီးစကားပြောနေဖို့ချိန်ရှိဘူးကွာ
ငါအခုအမျိုးသမီးတယောက်အတွက်ဝိုင်းတော့ရမလို့မိလိုက်ချင်လိုက်ခဲ့လေဝိုင်းတခါတော့ကြောက်အောင်မယ်အမျိုးသမီးတွေအတွက်ဝိုင်းဝင်ရအလုပ်ကလည်းစိတ်ကုန်ကြမှာပဲကွာသူတို့အတွက်ဆိုပြီးတော့ဝယ်ရောဟိုရောက်တော့အပေါင်းအသင်းတွေနဲ့တွေ့ပြီးဝိုင်းတောက်ကြတာနဲ့ပဲဝိုင်းအလုံးကုန်ရောဘယ်ဘလူကဒီနေ့စကားကိုထောက်ခံသည်ဤအဖြစ်မျိုးနဲ့ကြုံရသည်မှာတီးမခံနိုင်စရာဖြစ်သည်သူကိုယ်တိုင်ကလည်းဒီနေ့ဤဝိုင်းကိုလိုက်၍မတောက်ခြင်းသို့တော်လည်းသူကခေါ်နေသည်ဖြင့်အဖို့အဖြစ်လိုက်သွားပြီးအာနာပါနာဖြင့်တစ်ခွက်လောက်သာတောက်မြည်ဟုစိတ်ကူးသည်သူတို့သည်တော်ရဲလီဤဆိုင်တို့ရောက်သွားကြသည်ဒီနီဝယ်လိုက်တော့ဝိုင်းတကာလန်ထဲမှတယောက်တစ်ခွက်တောက်ကြသည်သူနှင့်အလွန်ရင်းနှီးခင်မင်သောတငယ်ချင်းတယောက်ကိုဝိုင်းတစ်ခွက်တည်းတိုက်ချင်းသည်ညံ့နာမထောက်ရကြသည်မလေးမစားပြုရာရောက်သည်ဟုဒီနီကဝန်ခံစကားပြောသည်ထိုအခါပက်ပလိုကလည်းနောက်ထပ်တိုက်ရန်လိုက်လိုက်လဲလဲတောင်းပန်နေသည်ဤတို့ဖြင့်သူတို့သည်နောက်ထပ်တယောက်တစ်ခွက်မှော့ကြပြန်သည်အမျိုးသမီးတွေဟာဝိုင်းကိုအများကြီးတောက်လို့မကောင်းပါဘူးတိတ်တောက်ရင်သူတို့ကိုသူတို့ဘယ်ထိနိုင်မှာလဲပြီးတော့လဲရကြတယောက်ကနှူးချတက်ကြွနေစေခြင်းနဲ့အာယုံဟာလေးလံထိုင်မှန်းကုန်မှာပေါ့သူတို့ဒီနောက်ထပ်တစ်ခွက်ပြီးတစ်ခွက်တောက်ကြပြန်ပြီဝိုင်းတကားလန်ဒီနောက်ထပ်ဒီနီဝင်မြည်လက်ဆောင်နဲ့ပေါင်းလိုက်ရင်အလွန်များတော်လက်ဆောင်တစ်ခုဖြစ်လာနိုင်သည်ထို့ကြောင့်သူတို့ဒီဝိုင်းဂါလန်ဝက်ကုန်ဒီအထိတိုင်းထွာတက်မှတ်၍တောက်ကြပြန်သည်ထို့နောက်ဝိုင်းအကြံဂါလန်ဝက်ကိုဒီနီကမြောင်းတစ်ခုတည်းရှိမြက်ပင်ခြုံပင်များကြားသို့ထိုးထည့်ပြီးဝက်သည်ငါလက်ဆောင်ပေးဖို့ပစ္စည်းတစ်ခုတော့ဝယ်မလို့ကွာမင်းငါလည်းလိုက်စီခြင်းနဲ့ဒီနီကခေါ်နေသည့်အကြောင်းရင်းကိုဘက်ဘလိုနားလေသည်သူခေါ်နေသည့်အကြောင်းရင်းတစ်ဝက်မှာသူနဲ့အဖော်ရစီလိုရေးဖြစ်ပြီးကြံတစ်ဝက်မှာဘဘလူကိုတူမြက်ွယ်၌လွတ်ထားခဲ့ပါကတူဝတ်ထားသည့်ဝိုင်းဂါလန်ဝတ်ကိုခိုးသွားမည်ဆို၍ဖြစ်သည်ထို့ကြောင့်ဘဘလူကမငင်းသူတို့နှစ်ယောက်သာမွန်ထရီမြို့ဘက်သို့ယင်ကော့၍ရှောက်ခဲ့ကြသည်စီမွန်ရွှေငွေကြောင်းမြတ်ရနာရောင်းဝယ်ရေးနှင့်ငွေချေးလုပ်ငန်းကုမ္ပဏီပိုင်ရှင်မစ္စတာစီမွန်ကသူတို့ကိုခီးဥကြိုပြုပြီးတူစတိုးဆိုင်တွင်သို့ခေါ်တွင်သွားသည်ဆိုင်ထဲတွင်စကလိုဖုန်းများရေဒီယိုများရိုင်ဖယ်တနက်များဓာတ်များငါးများတံများနဲ့ရှေးဟောင်းငွေတင်ကားများအားလုံးတစ်ကြိမ်သုံးပြီးပစ္စည်းများကြီးဖြစ်သည်ခင်ဗျားတို့ပစ္စည်းတစ်ခုခုဝယ်ဖို့စစ်ကူးရှိရန်တူပါရဲ့ဟုတ်ကဲ့ဆိုင်ရှင်ကတူဆိုင်ရှိပစ္စည်းစင်းကိုတစ်ခုချင်းစီဖတ်ပြသည်ဖတ်နေရင်မှဒံတက်ထုအမိုက်ရှင်းဆက်တစ်လုံးအပေါ်စိတ်ဝင်စားဟန်ဖြင့်နေကြည့်နေသည့်ဒင်းနီကိုတတိထားမိလိုက်သည်ဖြင့်စမဖတ်တော့ပဲရက်ပစ်လိုက်သည်အမိုက်ရှင်းဆက်ဤအမုံထင်းအိတ်ဒီအပြာရောင်ဝါယာကျိုးမှာအနဲ့ရောင်အတစ်ကြွကြွကဲတို့ပင်ပြောင်လဲ့နေစေမစ္စတာစီမွန်ကဆက်ရှိရာတို့တွားပြီးတူလက်ဖြင့်အသားရာပုတ်တက်သည်ပြီးတော့နောက်တလန်းဆုပ်ရရက်လိုက်ပြီးမေးသည်ခင်ဗျာဒီဆက်ကိုစိတ်ဝင်စားနေသလားဘောက်လဲ24ဒေါ်လာမစ္စတာစီမွန်နှုတ်မှထွက်လာတော့ဈေးမှာစူဈေးများတာဖြစ်၏ဒီနေ့လက်ထက်တဲ့ငွေမြင့်များရှိနေသည်ကိုတရှိရန်အားထုတ်လို၍ပြောလိုက်တော့စီမဟုတ်ဒီနေ့ကလည်းအမိုက်ရှင်းဆက်ကိုလိုချင်သည်ဆက်ကအရွယ်စားကြီးသည်တောက်တောက်ပြောင်ပြောင်ရှိသည်ဆက်အစ်စ်နှင့်ဘာမှမချတော်တီလာဖလက်ရက်ွက်ထဲတွင်ဘယ်အမျိုးသမီးမှဤဆက်မျိုးကိုမပိုင်လိုချင်စိတ်တစ်ခုတည်းအတွင်း၌လျက်စစ်မီမရှိသည့်အဖြစ်ကိုလုံးဝတတိမရဒီနေ့ကတူပေးနိုင်သောငွေ100ဒေါ်လာကိုကောင်တာပေါ်တင်လိုက်ပြီးတစ်ဖက်မှအဖြေကိုစောင့်သည်မစ္စတာစီမွန်ကလည်းလက်ခံသည်ထို့နောက်ဆက်တစ်ခုလုံးကိုဖုံခါခြင်းပုတ်တိုက်ခြင်းစသည့်အလုပ်များစတိုက်ဖြစ်လာသည်အားလုံးပြီးသွားသောအခါဒင်းနီဒီအမိုက်ရှင်းဆက်ကိုမှ၍ဆိုင်ပြင်သို့ထွက်လာခဲ့လေ၏ထိုနေ့မှစ၍မွန်လွယ်ပိုင်းအချိန်တိုင်းချစ်စရာဒီအမိုက်ရှင်းဆက်ကိုအိမ်ပြင်သို့ထုတ်ယူကာကလထိုင်တစ်လုံးတွင်မိ၍ထောင်သားလေးရှိသည်အိနီနာချင်းများနဲ့မိတ်ဆွေအပေါင်းအသင်းများကကြည်နေပြီဆိုရင်သူဒီအမိုက်ရှင်းဆက်ကိုရှေ့ထိုးနောက်ငယ်ဆွဲပြသည်ပါဇက်မှလည်းမော်တာမီတာနဲ့တူတော့အတန်ကိုမြည်သည်နောက်တငယ်ချင်းအမျိုးသားလူချမ်းသာတယောက်ဟဲ့မကြခင်အိမ်မှာလက်စစ်မိတွေ့ပြီးမှအဲ့ဒီချိန်ကြလို့ရှင်ဟော်ဒီဆက်ကဟော်ဒီလိုဟော်ဒီလိုအလုံးလုံးမှာအိမ်လုံးကိုတန်ရှင်းနေမှာပဲ
သူ့အပေါင်းတဲများကမူသူ့ဆက်ဤဂုံကိုတင်းငယ်နှုတ်ဖွဲ့သွားအောင်ပြောကြသည်မျက်စက်ကိုလဲအောင်မလုံနိုင်တာကတော့ဆိုးပါတယ်ဟဲသူကတော့တပည့်စီတစ်ချောင်းနဲ့အမိုက်တင်ကိုပြားကိုပဲမြဲတုံးတာတအိမ်လုံးပြောင်းစင်နေတာပါပဲတော့မနာလိုဝန်တို့သူများကညီမြပင်တေးဖွဲ့အောင်ပြောနေတော့လဲဆက်ဤဂုံမှာကြာသွားခြင်းမရှိဤဆက်မျိုးတစ်လုံးကိုပိုင်ဆိုင်ထားသည့်အတွက်ချစ်စရာသည်တော်တီလာဖလက်ရက်ကွက်အတွင်းရှိပေါင်းတင်းဆက်ဆံရေးနယ်ပယ်၌ထိတ်ဆုံးသို့ရောက်သွားသည်သူ့နာမည်ကိုရုတ်တရက်မမတ်မိသူများကအမိုက်ရှင်းဆက်နဲ့မိမဟာလေးဟုပြောစမှတ်ပြုကြသည်သူဤပြိုင်ဘက်ရန်သူတော်များသူ့အိမ်ရှိမှဖျက်လျှောက်သွားသည့်အခါများတွင်လည်းအမိုက်ရှင်းဆက်တွန်းသောချစ်စရာကိုပရင်ပေါက်မှလမ်းမြင်ရသည်သူ့ပါးစပ်မှထွက်လာနေသည့်ဆက်မြည်တံကိုလည်းကြားနေရသည်သူကြောင့်ရက်ွက်တဲရှိအိမ်ပေါင်းအမြောက်များတွင်မနာလိုဝန်တုံမှုများပေါ်နေကြသည်သူအမူအရာကလည်းခေါင်းတမော့မော့လေကျောတထောင်ထောင်ဖြစ်လာသည်စကားပြောကြပြီဆိုပါကလည်းဒီကနေ့မနေ့ကျမမိုက်ရှင်ဆက်သွန်းနေတော့ရာမွန်ဖြတ်သွားမြင်လိုက်ရတယ်စတော့အပြောမျိုးကိုဒါပြောလေးရှိသည်သူပါဇက်မှဘာတွေပဲပြောပြောအမိုက်ရှင်းဆက်မပါလဲမပြီးတော့ဖြစ်လာသည်အမိုက်ရှင်းဆက်ကြောင့်အချိန်နေမြင့်မားလာတော့ချစ်စရာသည်ဆက်လက်ဆောင်ပေးသူဒင်းနီကိုပြစ်ပယ်ခြင်းမပြုဒင်းနီကိုလိုလေသေးမရှိအောင်ပြုစုသည်ဒင်းနီရှိနေရင်သူ့တကိုယ်လုံးသည်လေထဲတွင်ရိမ့်နှွက်လှုပ်ရှားနေသည့်ထင်းရှုပင်တစ်ပင်နှင့်တူသည်ဒင်းနီကလည်းညစဉ်ညတိုင်းချစ်စရာအိမ်မှဘယ်ကိုမှမသွားပထမတွင်ဒင်းနီတငယ်ချင်းများသည်သူတို့တငယ်ချင်းတယောက်အိမ်မပြောင်းနေခြင်းကိုလုံးဝဂရုမစိုက်မိကြချင်ဤကဲ့သို့သောအဖြစ်မျိုးနှင့်ကြုံရတတ်ဒီမှာယောက်ျားတိုင်း၏အကျင့်ဖြစ်၍ယောက်ျားတိုင်း၏အခွင့်အရေးတည်းဖြစ်သည်ဖြင့်သူတို့အဖို့ထူးဆန်းသောအရာတစ်ခုမဟုတ်ပေထို့ကြောင့်လည်းဒီနေ့အတွက်ပူပန်ကြောင်းကြခြင်းမဖြစ်ကြပေဤတို့ဖြင့်တည်င်းအပတ်ပေါင်းများစွာကုန်လွန်လာခဲ့သည်ယခင်ကနှင့်မတူသောဒီနေ့ဤပြောင်းလဲမှုများကိုလည်းတတိပြုမိလာကြသည်ဒီနေ့ဒီတူတူငင်းဖြစ်လာသည်အသားရည်များဖြူဖက်ဖြူရော်ဖြစ်လာသည်အမိုက်ရှင်းဆက်အတွက်ချစ်စရာဤကျေးဇူးတုံ့ပြန်မှုသည်ဒီနေ့ဤကာယကျမ်းမာမှုကိုများစွာထိခိုက်စေသည်ဟုလဲသူတငယ်ချင်းများကနားလေတဘောပေါက်လာသည်ထို့ပြင်လဲသူတို့တငယ်ချင်းဤအာယုံကိုသူတူးတဲပေါ်၌တာစူးစိုက်နေအောင်လှုပ်ထားသည့်ချစ်စရာအပေါ်၌လဲမနာလိုတူရှိဖြစ်လာကြသည်ဤတို့ဖြင့်ပီလွန်ပပလိုနှင့်ဂျေဇက်စ်မီရီယာတို့သည်ဒီနေ့ဤမေတ္တာကျက်စားရနေရာအတိုက်ကိုသူမရှိကဲ့ချင်းနှင်းဝင်ရောက်ကြပြီးဖြစ်စည်းပြင်ရန်ကြိုးစားအားထုတ်ကြသည်တို့တော်လဲသူ့ဂုံနှင့်သူ့တိတ်ခါကိုတတ်အောင်သူ့အချီနေကိုမြင့်မားအောင်လှုပ်ပေးခဲ့သည့်ယောက်ျားတယောက်ဤဂျေဇုကိုအလေးအနက်ပြုနေစေဖြစ်သောချစ်စရာသည်ဒီနေ့အပေါ်၌တစ္ဆာစောင့်တည်နေသည်ဖြင့်ကြံရကြက်နေသည်ချစ်စရာအနေဖြင့်သူတို့အားလုံးကိုလုံးဝလက်မခံခြင်းကမဟုတ်ကကြမာဆိုဒီမှာကန်တီကမပြောနိုင်ဒီမဟုတ်နောက်အနာဂတ်ကာလတွင်သူတို့လူစုထဲမှတအူးအူးနဲ့တွဲနေဖို့လိုအပ်ခြင်းလိုအပ်လာလိမ့်မည်ဖြစ်၏ထို့ကြောင့်သူတို့နှင့်မိတ်ဆွေအပြည့်မခံလိမ္မာပါနက်စွာဖြင့်လှည့်စားပြီးကျူးရှိရှိနှင့်လန်ထားသည်တို့တော်လည်းယခုလောလောဆယ်ဒီနီကွဲရာတွင်ဒီနီငငယ်ချင်းများအားညတာခွဲဝေပေးဖို့ဆိုဒီကတော့မဖြစ်နိုင်သေးထို့ကြောင့်ဒီနီဤတငယ်ချင်းများသည်စိတ်ပြက်လက်ပြက်ဖြစ်နေကြသည့်ကြားမှချစ်စရာကိုပျက်စီးခြင်း၅ပါးတိုင်အောင်လုပ်ရန်ကြံစီစိတ်ကူးနေကြသည်ဒီနီသည်ချစ်စရာအပေါ်တွင်စိတ်ကုန်ခြင်းကုန်နေလောက်ပြီအကယ်၍ရင်းစိတ်မျိုးဒီနီ၌ရှိနေခဲ့ပါမူသူသည်အမှန်အတိုင်းထုတ်ပေါ်ဝန်ခံခြင်းတော့ပြုလိုက်မည်မဟုတ်တို့ဆိုလျှင်မိမိတို့ကအလိုက်တိစွာဖြင့်ဝင်ရောက်ဖြည့်ရှင်းပေးဖို့လိုမည်ဟုထင်သည်။တနေ့တော့မွန်လွယ်ပိုင်း၃နာရီထိုးခန့်တွင်ပီလွန်ပက်ပလိုဂျေဇက်စ်မီရီယာနှင့်ကောင်ရင်ကျူတို့သည်တိုက်ပွဲတစ်ခုမှအောင်မြင်စွာပြန်လာကြသည်။ဤတိုက်ပွဲတွင်ပီလွန်ဤစိတ်ကူးကိုပက်ပလိုနှင့်ဂျေဇက်စ်မီရီယာတို့၏အားထုတ်မှုနှင့်ပေါင်းဆက်ပြီးခက်ခက်ခဲခဲနှင့်အနိုင်ရခဲ့ခြင်းဖြစ်၏။ဤတိုက်ပွဲတွင်ကောင်းကြီးကျိုးဤကုညီလှူရှာမှုလုံးဝမပါဝင်ခဲ့ပေ။တငယ်ချင်းလေးယောက်ဒီတိုက်ပွဲမှာအပြေးအလွာပြန်လာခဲ့ကြသည်။ခက်ခဲစွာဖြင့်အနိုင်ရလိုက်သောပွဲဖြစ်၍လေးယောက်စလုံးပျော်မြူးနေကြသည်။
သူတို့ပျော်ရွှင်မြူးတူးနေတော့အချိန်တွင်မွန်ထရီးမြို့အတွင်းရှိအီတလီအမျိုးသားတယောက်မှမူလူလိန်ခံရသဖြင့်စိတ်နှောက်ကြည့်ရှုပ်ထွေးလျက်ရှိလေသည်ပီလွန်ဒီအိုင်ဗီကောနေရန်ကပ်ပန်းအနွယ်များဖြင့်ထုတ်ထားသောဝိုင်းတကားလံအိုးကိုတည်လာသည်လေးယောက်သားဒင်နီအိမ်ထဲသို့တပြောတပါဝင်ရောက်သွားကြပြီးပီလွန်ကတူးလက်ထဲမှဝိုင်းတကားလံအိုးကိုစပွဲပေါ်သို့လှမ်းတင်လိုက်သည်ထိုချိန်ကျမှပင်နေနေချာချာအိမ်မောကြနေတော့ဒီနီအိယာမနိုဒီသူ့တငယ်ချင်းများကိုကြည့်၍တချက်မြပြုံးလိုက်ပြီးအိယာထက်မှထလာသည်ခွက်များတွားယူပြီးဝိုင်ထဲ့ပေးသည်မောပန်းနန်းနဲ့လာကြတော့သူ့တငယ်ချင်းလေးယောက်ဒီကလထိုင်များတွင်ခြေပြက်လက်ပြက်ထိုင်ကြသည်သူတို့ဒီဝိုင်ကိုအေးအေးဆေးဆေးအယတာခံ၍တောက်ကြသည်ဤအချိန်ဒီအနာယူချိန်ဖြစ်၏တော်ဒီလာဖလက်ရက်ကွက်အတွင်းရှိလူတိုင်းလိုလိုပင်နားကြတော့အချိန်ဖြစ်၏မနက်ပိုင်းကလှုပ်ခဲ့ပြီးသည်မြဖြစ်ခဲ့ပြီးသည်မြကိုပြန်၍စမြုံပြန်နေကြသည်အတင်းအဖျင်းတင်းအဖျက်ပြောကြဆိုကြဝေဖန်ကြသည်ညပိုင်းတွင်ဖြစ်ပြက်လာနိုင်ဖွယ်ရာရှိသည်များကိုဆွေးနွေးမန်းဆကြသည်သူတို့အဖို့အခုလိုမွန်လွယ်ပိုင်းအချိန်တွင်ပြောမစုံမောင်းတောတုံးတောင်ဟုဆိုရလောက်အောင်ပြောစရာတွေများလာသည်Hey, ဒီမဲဟိုကောင်မကော်နယ်လီယာရုစ်လေလူတယောက်ခဏိမနဲ့ပဲရသွားတယ်ကွာအဲ့လူကထိတ်ပြောင်းသွားသီးလားသူ့နာမည်ကခစ်ပက်ထရစ်တဲ့ကော်နယ်လီယာပြောတယ်သူစောစောကတွဲနေတဲ့ကောင်ပြန်မလာတာသုံးရရှိသွားပြီတဲ့အဲ့ဒါလို့လောက်တာကို तू မကြိုက်ဘူးတဲ့ဟာကွာကော်နယ်လီယာဆိုတဲ့ကောင်မစိတ်ပြီးစိတ်ပြောင်းလဲမြန်နေကွာသူဒီအမိုက်ရှင်းဆက်ဟူတော့ကျောက်ဆောင်ကြီးပေါ်၌တီဆောက်ထားသည့်သူ့ချစ်ရိတ်မြုံလေး၏အခြေခံမှုကိုတွေးကာစိတ်ထဲတွင်ကြည်နက်တာယာလျက်ရှိလေသည်ကော်နယ်လီယာရဲ့အဖေကြီးကပိုဆိုးရဲကွာတိလာသူကဘယ်တော့မှအမှန်မပြောတခါတော့ကသူငါစီကငွေတော်တော်လားချီးသွားဘူးလေငါကသူငွေချီးသွားတော့ကော်နယ်လီယာကိုပြောပြတယ်ဒါပေမဲ့သူကပြန်မဆက်ဘူးတသွေးလေးကပေါက်ဖွားလာတဲ့လူနှစ်ယောက်ပဲကွာယူယူတည်ရင်ခွေအကြောင်တည်တာပဲမဟုတ်လားဒီနီကခွက်များအတွင်းတို့ဝိုင်းထက်ဖြည့်ပြီးပြန်သည်ဝိုင်းတကားလမ်းမှာအတော်ရော့သွားခဲ့လေပြီသူဒီရော့နေတော့ဝိုင်းအိုးကိုစိတ်မကောင်းဖြစ်တော့မျက်နှာတစ်ခါဖြင့်ငြေးကြည့်နေသည်ငြိမ်နေတော့ဂျီဇက်စ်မေရီယာကစကားဝင်ပြောသည်ငါဆူဇီဖရန်စစ္စကိုနဲ့တွေ့ခဲ့တယ်စီးနီးကအတော်ကိုအစွမ်းထက်တဲ့သူ Charlie Gasman ရဲ့မော်တော်ဆိုင်ကနေလိုက်လိုက်သွားတာ။သုံးကတောင်ရှိပြီ။ပထမနှစ်ခေါက်လိုက်ရတော့ကအဲ့ဒီဘီယာစီကျွေးလိုက်တယ်။စီးလဲစားပြီးရော Charlie Gasman လည်းနေမကောင်းဖြစ်တာပဲတဲ့။စူစီကတော့အဲ့လိုဖြစ်တာမကောင်းဘူးလို့ထင်နေတယ်။ငါထင်တာကတော့အဲ့ထဲမှာပါတဲ့ဝတ်တစ်ချသားပြာကြောင့် Charlie Gas နေတိုင်းမကောင်းဖြစ်သွားတယ်ထင်တာပဲ။ဝိုင်းတကားလမ်းမှာအကုန်မြန်လွန်းလာချီသည်။အပေါင်းင်း6ဦးစလုံးသည်ရင်ငတ်မပြေကြသေးနောက်ထပ်ဝိုင်တောက်ချင်သောဆန္ဒသည်ပြင်းပြနေကြစေပီလွန်ကသူ့အဖော်များ၏မျက်လုံးများကိုတည်တည်ချာချာလိုက်ကြည့်သည်သူတို့ကတော့ပီလွန်ကိုပြန်ကြည့်ကြသည်အကြံစီကိုလက်တွေ့အကောင်အထည်ပေါ်ဖို့အတင့်ဖြစ်နေပြီမင်းခုတလောဘာတွေရှောက်လုံနေတာလဲတင်းနေတမျိုးလုံးကမင်းကိုဝိုင်းမိတယုံနေကြပြီမင်းစကားကဘာတိပဲလဲပြီလုံးလူတွေကပြောနေကြတယ်လေကွာမင်းကမိမတရားကိုအမိုက်ရှင်းဆက်တလုံးဝယ်ပေးတယ်တဲ့အဲ့ဆက်ကအိမ်မှာလျက်စင်မီးမရှိဘဲနဲ့အလုံးမလုံးနိုင်ဘူးတဲ့မီးသွေမပေးနိုင်ပဲဆက်ဝယ်ပေးထားတော့ရည်စရာဖြစ်နေတာပေါ့ဒီနီစိတ်မတက်မတာဖြစ်လာသည်ဒါကတော့ကွာအဲ့ဒီမျိုးသမီးကအမိုက်ရှင်းဆက်ကိုသဘောကျနေတာဟုတ်ကွာအေးလေဒါကထားလိုက်ပါတော့အခု तू ကရှောက်ပြောနေတယ်မင်းကသူ့အိမ်မှာမျက်စိမီတွေ့ပေးမယ်လို့ဂရီပေးထားပြီတဲ့မကြခင်အဲ့ဒီဆက်ကိုခိုင်းလို့ရတော့မဲတဲ့ဒီနီဤစိတ်ဒီပို၍အနောက်ရှက်ဖြစ်သွားပုံရသည် तू ကအဲ့ဒါလိုပဲပြောကြတယ်လားပြောနေတယ်လို့ငါ့ကိုပြောကြတာပဲငါကလုံပေးပါဘူးကွာတကယ်လို့ဒီကိစ္စဟာရဲစရာမကောင်းဘူးလို့ငါစိတ်ကထင်တော့လေဒီစကားမျိုးတွေပြောပြီးကိုတင်ချင်းတယောက်ကိုတည်ယုံနေကြတာဟာငါစိတ်ဆိုးတဲ့ကိစ္စပေါ့ကွာမဟုတ်ဘူးလားအခုတော့
တကယ်လို့ तू อ่ะမီးတွေ့ပေးပါလို့ပူဇော်ရင်ကိုမင်းဘယ်လိုလုပ်မလဲမလို့ပြင်းနိုင်ဘူးလို့ပြောမှာပေါ့ကွာငါမင်းနာမှာရှိကျင်တော့ကွာမလို့ပြင်းနိုင်ဘူးလို့မိမတယောက်ကိုလွယ်လွယ်လေးပြောလို့ရမယ်ထင်လားဤကိစ္စနဲ့ပတ်သက်၍သူ့တငယ်ချင်းအားလုံးကသူ့ကိုစန့်ကျင်နေကြပြီဟုဒီနီစိတ်ထဲကတိလာသည်ဒီလိုဆိုငါဘယ်လိုလုပ်ရမလဲပီလွန်ကပြတနာကိုအလွန်အလေးနဲ့ထားပြီးစင်ချင်တုံးတက်သည်လက်တွေ့လုံနိုင်မိနီလာများကိုရှာသည်တကယ်လို့မင်းအမျိုးသမီးမှာအမိုက်ရှင်းဆက်မရှိတော့ရင်သူ့အိမ်မှာလျှက်စင်မိသွယ်ဖို့မလိုတော့ဘူးလေကွာကြံလူစုကတညီတညွတ်တဲ့ခေါင်းငိမ့်ပြကထောက်ခံကြသည်ဒါကြောင့်လုံရမှာအမိုက်ရှင်းဆက်ကိုသူ့အိမ်ကဖယ်ရှားပြရမယ်ဟာအဲ့တော့မလွယ်ဘူးကိုလူသူ့အနေနဲ့ငါ့ကိုဆက်တန်ယူဖို့ဘယ်နည်းနဲ့မှမပေးဘူးကွာဒီလိုဆိုငါတို့ကကုညီရမှာပေါ့ကွာဆက်ကငါသွားယူမယ်မင်းကဆက်အစားဝိုင်းတကာလန်ဝယ်ပြီးလက်ဆောင်ပြန်ပေးလိုက်ဒါဆိုရင်မင်းဆက်ပဲရောက်လို့ရောက်သွားမှန်းတော့သူသိမှာမဟုတ်ဘူးငါတို့ဆက်ဝင်ယူရင်အင်းနာချင်းတွေမြင်တော့မှာပေါ့ကွာမပူပါနဲ့မင်းကဒီမှာပဲเอเอซิซินี่แกตินนี่สักกูงับปะตางาตั้วอยู่เหตุปยัตนาโกตุตงเหงเจียมยาก็ว้ายล้วยผีชี้ไปไล่ทะเพ่นดีนี่มามะซัวสิทธิ์ตัดตายายะตั้วดีตูดีอะคุมะเป็นตะเพียงฉะไหนลีดอดีปีลอนดีดอดีลาแฟลตยะกั่วอตวินไนผิ่เป็ดนี่ตะมยาโกตี้ดูผิ่อีปี้ร่อตุญะลงมยาก็เมียนๆตะมยาเนตุนามยาก็จาจาตะมยาโกตุสิกก็မှတ်သားထားတတ်သူဖြစ်သည်နေ့စဉ်မွန်လွဲပိုင်းအချိန်၄နာရီခွဲတိတိတွင်ချစ်စရာသည့်စတိုးဆိုင်တို့တွားလေးရှိကြောင်းသူမှတ်သားထားမှုသည်ဒုပြေရာဤပြဿနာကိုဖြေရှင်းရ၌ဤအချက်ကိုထိရောက်စွာအတုံးချဖို့လိုသည်ဟုသူချက်ချင်းနားလည်လိုက်သည်ဒီကိစ္စကိုဘလို့လောက်ကင်သွားတယ်ဆိုတာမင်းဘာမှမသိလေကောင်းလေပဲတင်းနေခြံထဲ၌ကုန်ဒီအိတ်တလုံးအတင့်ရှိနေသည်ပီလွန်ဒီတုဒါဖြင့်နင်းစီကန်းကြီးတကန်းကိုခုတ်၍အိတ်ထဲသို့ထိုးထည့်သည်ချစ်စရာအိမ်တွင်တူတွတ်ထားသည့်အတိုင်းချစ်စရာမရှိအိမ်ထဲသို့ဝင်၍အမိုက်ရှင်းဆက်ကိုကုန်ဒီအိတ်ထဲထည့်ကာအပေါ်မှနင်းစီကန်းကြီးဖြင့်ကြကြနနဖုံးရသည့်အလုံးမှာပီလွန်အဖို့ငပြောသည့်အခွန်နွားစားရသည့်ထက်ပင်လွယ်သေးသည်တူအိမ်ဝင်းထဲမှပြန်ထွက်လာသည့်အခါချစ်စရာနဲ့စုံမိသည်ပီလွန်ကခေါင်းမှအုတ်ထုတ်ကိုချုပ်ကာယင်ကြီးတိမ်မွေးစွာဖြင့်နှုတ်ဆက်သည်တနေ့နေ့ကျမှအိမ်လာလေပါအောင်မယ်ဗျာအခုဝင်ပါအောင်လားပီလွန်အခုတော့မဖြစ်သေးဘူးမွန်ထွေးမြို့ထဲမှာလှုပ်ရှားအလုပ်တစ်ခုရှိနေလို့နောက်တောင်ကျနေပြီဒီနင်းစီကိုင်းကြီးကဘယ်တော့ဖို့မှလဲမွန်ထွေးမြို့ထဲကလူတစ်ယောက်ကဝယ်မယ်ဆိုလို့ယူလာတာတိတ်မျိုးကောင်းတဲ့နင်းစီအပင်ဘလောက်တန်လဲကြည့်ပါဦးအလဲလာခဲ့အောင်နော်ပီလွန်သူလမ်းမပေါ်ရှောက်လာခိုက်တွင်အိမ်ထဲမှပစ္စည်းပြောက်၍အော်ဟစ်တံမကြရဘယ်နည်းနဲ့မဆိုလော်လော့စင်ရတော့တိမမဟုတ်သေးဘူးပြဿနာတဝက်ကတော့ပြည်လေသွားပြီတို့တော့လဲထက်မှန်ဖြည့်ရှင်းမှုတဝက်ကြံနေသည်ဒီဆက်ပြန်ရရင်ဒီနီကတကယ်လို့သူ့လက်ထဲပြန်ပေးလိုက်ရင်ချစ်စရာဒီဆက်ကိုဒီနီပြန်ယူသွားတာလို့သိသွားမှာပဲငါဒီဆက်ကိုလွတ်ပြစ်ရမလားဘယ်ဖြစ်မလဲဆက်ကတန်ဖိုးရှိနေသေးတာပဲလောက်ရမှာဒီဆက်ကိုလက်ထဲမှာမထားဖို့ပဲဒါပေမဲ့သူ့ရဲ့တန်ဖိုးကိုတော့တနည်းနည်းနဲ့သုံးနိုင်နေသေးတာပဲဤတို့ဖြင့်တက်တနာတစ်ခုလုံးဒီဖြည့်ရှင်းပြီးဖြစ်သွားသည်ဘီလွန်ဤခြေတော်များသည်တောင်ကုန်းပေါ်မှာဆင်းကတော်ရဲလီဆိုင်တို့ဥတီလျက်ရှိလေသည်အမိုက်ရှင်းဆက်သည့်ဆက်ကြီးဖြစ်၍အယောင်ကလည်းယခုအချိန်ထိတောက်ပြောင်တက်လင်စေဘယ်နည်းနဲ့မဆိုတမျိုးတပုံတုံးလို့ကတော့ရနိုင်သေးသည်ပီလွန်တောင်ကုန်းပေါ်တို့ပြန်တက်လာသည့်အခါသူ့လက်တစ်ဖက်ချက်တွင်ဝိုင်းတကာလာဝင်အိုးတစ်လုံးစီပါလာသည်ဒီနေ့အိမ်ထဲသို့ပီလွန်ဝင်သွားသည့်အခါတငယ်ချင်းများကတိတ်တိတ်ဆိတ်ဆိတ်ပင်စည်းကြိုကြလေသည်ပီလွန်သည်လက်ထဲမှအိုးများကို
စပွဲပေါ်ချလိုက်သည်မင်းအမျိုးသမီးကိုပေးဖို့ငါမင်းအတွက်လက်ဆောင်တစ်ခုယူလာတယ်ဟောတာကတော့ငါတို့အတွက်ပဲသူတို့ဒီတပြောတပါဝိုင်းဖွဲ့၍ထိုင်ကြသည်အားလုံးရင်ငတ်လွန်း၍လေချောင်းများချောက်ကုန်ပြီဝိုင်းတကားလန်းသည်တကနအတွင်ပြောင်းသွားသည်ပရမတကားလန်းကုံအတွားတွင်ပီလွန်ဒီတူးလက်ထဲမှဖန်ခွက်ကိုဖျောင်းတိုင်မီးရောင်တွင်ထောင်၍ကြီးလိုက်သည်အမှန်တော့ဖြစ်လာသမျှအဖြစ်ပြက်တွေကအရေးကြီးတာမဟုတ်ဘူးကွာဒါပေမဲ့ဖြစ်လာသမျှအရာရာတိုင်းမှာပါလာတဲ့သင်္ကန်းဆောင်ကသာအရေးကြီးတာအခုကိစ္စမှာကြည့်လက်ဆောင်တစ်ခုပေးတော့မယ်ဆိုရင်ပစ္စည်းရွေးတာမှန်ဖို့တိတ်အရေးကြီးတယ်သိလားအထူးသဖြင့်မိမတယောက်ကိုပေးရမယ်လက်ဆောင်ဟာနောက်ထပ်နောက်ဆက်တွဲလက်ဆောင်တစ်ခုထပ်ဆောင်ပေးရမယ်ပစ္စည်းမျိုးမဖြစ်သင့်ဘူးအဲ့ဒါအခုလောလောဆယ်ဒီနေ့အဖြစ်ကပေးတဲ့သင်္ကန်းစာပဲပြီးတော့ငါတို့ထပ်ယူရမယ်သင်္ကန်းစာလက်ဆောင်ပေးတဲ့အခါတိတ်ပြီးတော့တမိုးကြီးတဲ့ပစ္စည်းတစ်ခုကိုလက်ဆောင်အဖြစ်ဘယ်တော့မှမပေးသင့်ဘူးအဲ့ဒါလို့ပေးတာဟာဒုစရိုက်မှုတစ်ခုပြုရရောက်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ကိုကပေးလိုက်တဲ့လက်ဆောင်ပစ္စည်းကြောင့်ရလာတဲ့လူမှလောဘဝင်လာရင်ဒါဟာအရေးကြီးမှပဲမဟုတ်လားဝိုင်းတကာလန်ကတော့ကုန်သွားပြီတကယ်ချင်းများကဒင်နီအရေးအချီကိုအငဲခတ်ကြသည်ဒင်နီကတော့မလုံမချောက်တို့တော့လေတငယ်ချင်းများကသူ့ထံမှကစုံတစ်ခုကိုရလိုတော်သောဖြင့်ညှော်လင့်စောင့်စားနေကြမှန်းသူရိပ်မိသည်အမျိုးသမီးကအတော့ဘုံတက်တက်ကြွရှိတယ်ကွာပြီးတော့ကျင်နာလည်းရှိတယ်ဒါပေမဲ့ကွာဟာကွာတုံးမကြပါဘူးဒါတွေကလက်ကားပါဒီကိစ္စကိုငါစိတ်ကုန်ပြီသူဒီဝိုင်းဒုတိယအိုးကိုဆွဲယူပြီးအဖုံးကိုဖွင့်လိုက်သည်တဖက်တော်တော့ခွေးများ၏အလယ်၌ထိုင်နေသောပင်လယ်သမျှသည်သူ့အတွေးနှင့်တူပြုံးသည်ဒါတွေဟာအလကားပါဒီကိစ္စကိုငါစိတ်ကုန်ပြီတိတ်ကိုကောင်းတဲ့စကားပါလားဒုတိယဝိုင်းအိုးသည်မကြာခင်မှာပင်တဝက်ကျိုးသွားသည်သူတို့လူစုတချင်းတစ်ပုတ်စူပြီးစတဲ့ဂျော်နီပုံပွန်ရောက်လာသည်ကျုပ်တော်ရန်လီဆိုင်ကလာတာတော်ရန်လီတော့ယူကြီးလို့ဖြစ်နေပြီဒေါ်လာတွေကြည့်ပြီးအွန်လိုက်ဟင့်လိုက်ဇပွဲကိုလက်တီးနဲ့ထုလိုက်နဲ့ဗျာဟာဗျာပြောင်းဆန်းနေတာပဲတခုခုဖြစ်လို့နေမှာပေါ့ဒေါ်ရယ်လီအနေနဲ့ခံတင့်ခံတိုက်လို့ဖြစ်လာတာပဲနေမှာပါဟာဒီကောင်ကသူ့ဖောက်တဲတွေကိုဘဝင်တစ်ခွတ်တပ်ထားတော့မှလကားပေးတော့ချင်တာမှမဟုတ်ပဲဒေါ်ရယ်လီဘာဖြစ်လို့လဲဂျော်နီဂျော်နီပုံပွန်ကသူ့ကိုတဲတော့ဝိုင်ခွက်ကိုလမ်းယူသည်တော်ရလီပြောနေတာကတော့သူပီလွန်စီကအမိုက်ရှင်းဆက်တလုံးဝဲလိုက်တဲ့အဲ့ဒါသူ့ဆိုင်ကပလက်ပေါက်မှာထိုးပြီးတွန်းတာလုံးဝမတော်ဘူးတဲ့ဗျာဒါနဲ့ဆက်ဘုံဖွင့်ကြည့်လိုက်တော့အထဲမှာမော်တာမပါဘူးတဲ့သူကတော့អော်ပြောနေတာပဲပီလွန်ငါတက်မယ်တဲ့ဟာဆက်ထဲမှာမော်တာမပါတာငါမသိရုပ်အမှန်ပါကွာတကယ်ပါဒါပေမဲ့တော်ရယ်လီခန်းနဲ့ခန်းတိုက်လို့ရလာတဲ့အဖြစ်တန်တစ်ခုပဲကွအဲ့ဒီစားဟာဝိုင်း3ကလန်4ကလန်လောက်တော့တန်နေကွဒါပေမဲ့ကော်တီးယားကက်စီနဲကောင်တော်ရယ်လီကငါ့ကိုနှကလန်ထက်ပိုမပေးဘူးဒီနီကတော့ပီလွန်ကိုစိတ်ထဲကကြိတ်ရကျေးဇူးတင်နေစေဒူဒီဝိုင်းခွက်ထဲမှာဝိုင်းကိုနှကမ်းများဖြင့်စုပ်ယူသည်တော်ရယ်လီရဲ့ဝိုင်းကလည်းတင်းတချာညံ့တဲ့ညံ့ရပြီးအညံ့ဆုံးဖြစ်လာပြီကွဒီပုံတိုင်းလာဆိုရင်ဝက်တွေတော့တောက်မှာဖို့တော့မမျော်လင့်ပဲတော်ရဲလီကိုလက်စားချစ်သလိုဖြစ်သွားရသည့်အတွက်သူတို့စိတ်ထဲတွင်ကြည်နှက်သလိုဖြစ်နေမိကြသည်တကယ်လို့တော်ရဲလီကမကြည်တော့ဘာဖြစ်လဲငါတို့တောက်ချင်တဲ့အခါတခြားဆိုင်ကဝဲကြတာပေါ့ကွာ